အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ Virtualbox နောက်ဆုံး version ဖြစ်တဲ့ 7.0 ပေါ့နော်ဒီ version ကိုကျွန်တော် Ubuntu 22.10 မှာ install လုပ်တဲ့အခါkernel error တက်တယ်ပေါ့နော်အခုလို error မျိုးပေါ့ဒီလို error တက်တဲ့အခါမှာကျွန်တော်တို့ဘယ်လိုဖြေရှင်းလဲဆိုတော့ကျွန်တော်တစ်စင်းလေးပြောပါမယ်အဲ့တော့ဒီလေးတစ်ချက်လောက်ပိုက်ကြည့်ပေးပါနော်โอเคအဲ့တော့စလိုက်အောင်အရင်ဆုံးကျွန်တော်တို့ Virtualbox ကို install လုပ်ခင်မှာကျွန်တော်တို့ရဲ့ BIOS မှာ virtualization technology ကို enable လုပ်ပေးဖို့လိုအပ်ပါတယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ command နဲ့ကျွန်တော်တို့ dkms package ကိုကျွန်တော် install လုပ်ပေးရပြီးလို့ရှိရင် system ကို reboot တစ်ချက်လုပ်ပေးပါ okay ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ Virtualbox ရဲ့ website ကိုတွားမယ်တွားပြီးသွားပြီဆိုလို့ရှိရင်သူ့ရဲ့နောက်ဆုံး version ကိုအခုလိုလေးရွေးလိုက်မယ်ပေါ့အားလုံး download လုပ်ပြီးသွားပြီဆိုလို့ရှိရင် Virtualbox ကိုကျွန်တော်တို့ permission ချိန်မယ်ရလာတဲ့ DB package ကို permission ချိန်မယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ install လုပ်ပြီးတော့ reboot ချပြီးလို့ရှိရင်အခုလိုမျိုးကောင်းမွန်တဲ့ Virtualbox တစ်ခုကိုသုံးလို့ရမှာဖြစ်ပါတယ်။ Okay အဲ့တော့ဗီဒီယိုလေးကိုကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်။